อารมณ์ไม่เหม็นลามีจันโอ MMS Entertainment Channel มาเปลี่ยนเลยจูดูไล่ยาวไปทีนี้จันโอเต้นสับพบยาบีนี่จะจังยาลีพี่เด้พี่อาสุเป็งเลยอาไปง่าวรถทำมาบีรถพบยาบีตัวมาเว็บพี่ไปมีเบียต้องจีโน่ถ้าเราฟิลเลนังเงาไหลยิ้มมุ้ยลีตีกองนะตะขาพี่น่าไหลด่านเนี่ยตอนนี้คงรู้มุ้ยเบียนี่อยู่เว้ยพี่อามีพระถ้าอิตาลีเงาไหลปูเรดีป้าจีจีว่าโอ้เอเมลีตีกูนู้นเนี่ยนะมีเบียลูอ่ะตายไหลตัวเนี่ยส่วนอากาศเป็นพี่ป่าเลยส่วนแม่มีเบียอีนั้นสองตัวเว้ยพม่าซีเต็มอังกฤษรู้ยัตเตมยากาสุญญ์พอลอยไอ้ลูนี่บัดีดีลูซิมชีกามชีสุญญ์นี่มูดูกูส่วนแม่มีเบียกาเต็มปีแต่พอมาจ้าลาตัวเลยทุ่มยุตมีเยสีมากะเลยารู้ยูเรียรู้อลวยดูกูไม่ยากชีนายโนมีนาชีปองดาปูเรซีกรัสซาชีดีตายทว่าทุกคนรู้กาปาลาตัดจัดลูฮงซาวรีดูยาวชีเนดีองค์แดนสีกูเลยแต่ถึงสักคำยาป้ายยาตัวเจ้าดีเจเต็มยุตมีมีพัลลาวเบรย์ยามไม่ตายในมาซีส่วนแม่มีเบียที่แค่นี้จะไม่ผิดไปเลยแกนี่รู้พี่สิตาท่าจะมาเวียสีดางาเววามาท่านเนี่ยห้องสาวดีไหมงาตาลีเฉยนี่ปลุ้มยาสีเลยเฮียชอบเต้นจ้าซะพี่ว่าไม่มีพี่อาพี่ว่าไม่มีพี่อาพระองค์แดงลีกาลีห้องสาวดีไหมเต้บีโดนเมจโจจานในบัตรเรื่องพี่เราไม่ได้ยาจีมีโดลีมังสังกีเนี่ยดูกระซ่าเลยจะป่วยได้มาอันไหนยาเลยพี่ยูเรียเมนาลีชมอลาเลยสูบีห้องสาวรีบิวบิวรู้จักไหมโฮลี่จะจบเช่นนี้บัดเรื่องเมย์ทีเก้ท่านเนี่ยดูเนลีจะมาอีเช่นนี้ก็เหรอล่ะซาดาวดีโอปุ่มแม่สายอะไรถ้าเกิดว่าจะมาดูเลยแนนวินเนมนีรามโฮเดดด้วยมาเช่าเดินแต่บาบูเช่นถ้าเป็นแม่องเนลีฮะเพียงในเยสวันสุเรบุเอโรเนดูพี่น้องเมเดียจีเอสเมย์ยี่อะไรมากูนี่เป็นนี่เอสุเรจังหูรอจ้าดีเกียบัดเรื่องอเมลีสุวรรณีก้องไล่เดินเนเมลีบาลาเฮมิโรซิอาดีดเรนส์กาลิจ้าเลยอาลูมีพยาติกูวันตาตัวบีดีโดฮอริปูเรอูดีเนดีปาวนาร์ทูดีกงลงโอมีพยาอยู่เมจ้าเดินเวกูเวไทซูซิอาตัวทุกจีฮอบลาแม่ลาบามีพยาแม่ลาบานางเล่คู่ลูมิโอเบชิมิเอปิโรมูบาวมีพยาอยู่สองล้านเมียพี่สี่กงลงโออเมียนัสานียองชาลายาบีพี่โตพม่าอเมียดมีโรกาเลยแต่จวบยองชงกับพี่ส่วนในแม่มีพี่อายะสองมาทว่าขวาตัวจ่าลีโรดีกลายาลาลีดีมาฮงซาวดีพี่สี่เดียวเดแต่มีโรบาลูเจนดีเลยแต่ก้าบังบีนี่ยังยังสั่งสูนี่ดีกลายาโกส่วนในแม่มีพี่อาตุ้ยชีตัวบีหลังขอดีส่วนในแม่มีพี่อาอีชีเรโนนายงานจับพี่ปูเรเนอัลลากงพี่สี่โรกาติดตาจีเงาตัวตัวพี่ปงอเลียชีเลดีโลโลเซโร่กลายาลูกอดาพามาไม่ชีดีบ่าวเพคะองค์นั้นสิอาตระเรนลีมีอาตียามาลาลูองค์นั้นตระเรนลีอาเราต้องมีรอจ่าเรไอทายเมกเวองค์นั้นลีฮะซีเอซีอาเรมาพามาไม่น่าเนียวชิมพี่นายเนียสูเบ่ฮู้ล่ะกลายาเราองค์นั้นเอซีซีลีเวนีซีเจนามีพี่อาเย่ดีลูไต่ดาไข่ดาเรมาลูซีเจนบูเฮ่กลายาปลูมีอาเปียวไล่ดาโร่พระองค์นั้นฮะเส้นเมียยามาทูจงลาโรแต่เชิงเชิงมาทูอยู่เรียด้วยเอ้อทุกผีลาในนาโบอาทุยมาข้องใจมาในกะเลยาเย่เอ็มบ้าตมีรัวดีได้ไหมมองลีด้วยสุยิงรู้พระองค์นั้นด้วยละมาตะทองทองเนี่ยคงอยู่วิจารณ์ดีส่วนนั้นไม่มีพระกูกะเลยาที่เราตาเปียวในนาดีอแมนเกเรนเปียวอะไรเนาะมองพี่ดูด้วยกะเลยาสุยิงมีดีการอแมนไม่ผิดไปพระองค์นั้นลีเดียวเส้นเมียยาดูเลยทูจงเปียวเปียวในวิสูรเลยตื่นดีกะเลยารู้มีตาดูด้วยคงอยู่บ่อยตื่นทุกเป็นผิดต่อเลยองค์นั้นดีพม่าลุงยูมโหดีกูส่วนนั้นไม่มีพี่อาไม่เลี้ยงเนื้อแห่งตัวอีพม่ารู้เลยเรนทูจงเปียงเปียงล้นนี่ดีองค์นั่นเดียวกูจะส่งเดียวกันที่สาบเอาพี่ไม่ยุ่งสูบหูหูมาเปียงไหนเอเกยุ่ยตาองค์นั่นอ่ะห้องสาวดีที่สาบเอาพี่ที่มีตัวจ่าพี่สูรินเชื่อใจจงด้วยลายมีองค์นั่นอีกันจะมาดีมาด้วยเสียกะเลยาดีทูนี่กะพระองค์นั่นด้วยสู้ยิงตัวกะปวามยานี่อะตัวจ้าองค์นั้นมุ่ยมิวท่าดีคู่อยู่ลิมยานี่ยงลิมยานอาลูกก้องสาวเอ๋ยช่วยเอาลาบีพี่จ้าองค์แล้วก็สู้คู่ท้ายกะกูตัวมาจวนเจนสากับยาแต่ในบีพี่จ้าองค์ตัดเองสากะกูเลยพม่าซีเดียมามาตัดเส้นองค์นั้นสีตัวตัดเองป้าไหนจีไม่ชี้เกี่ยวจีพี่รองแขนเพคะอาชีพสุดาปลูน่าเลยบาดเลยอุยนอตไวเดนสกาบุญโอพุ่ยพุ่ยลงเนียงพุ่ยเนียดีเนกาอากูยองแขงกุกเลียมีจีเกบูดีสกาบุญเลียมีดีติขวาสเปย์ซาดีรูเราตรงเวนนันไทยมาแสนปุ่ยแลนด์เป็นรูเรื่อยต้องอยู่เย็นมาแข็งยาตัวต่อแค่เซ็งเซ็งยันนันลีเต็มยันนีดีตู้เย่ยันนันกูรอผิวยาวมาดีอวาบันรูน่าดีปุ่นเฉลี่ยมีกูกเลียชิดดี
กะเลยะยอกกาซาโรงอะกูยงกันไซบิวบีทาดิสกาเปเมียมายะคูโซเลแนนอจีตะคูโลมุ่ยเปญณีละออมเมป่วนณีจาบิเวဖြစ်ပါတယ်ဒီနေ့မှာထူးထူးဆန်းဆန်းမိကုန်နေမိလို့ဘာဖြစ်လို့လဲမင်းသမီးရယ်ဩဘာမှမဟုတ်ပါဘူးကလေးရလည်းဒီတိုင်းတည်ခြင်းစိတ်ဖြစ်လာမိလို့ပါကလေးရစကားကြောင့်အကိုယုံခန်းကပြုံးသွားသည်အကိုယုံခန်းသည်ဖြူပွေးညီညာသည်တော်များကိုပိုင်ဆိုင်ထားပြီးအကိုပြုံးလာတော့ဘသူမှကြည့်မကောင်းဟုကလေးရထင်မိပါသည်အကိုယုံခန်းကအယူရတာပြီးပြီးအသားရေဆိုပြေးသည်လက်တစ်ဖက်မရှိတော့ညာလဲထူခဲသောမျက်ခုံလေးတောင်ဆက်ဆက်ကြသောမေးရိုးတို့ဖြင့်ယောက်ျားပြီးပြီးတတရှိရေကြည်ကောင်းလွန်လာသည်စကားကိုလည်းတိတ်ပြီးများများဆဆပြောလိမ့်မရှိလိုအပ်သည်လောက်ကိုသာပြောလိဆိုလိရှိပြီးဘဝတစ်ခုလုံးကိုဥယျာဉ်မှုဘဝတဲ့နှိမ့်မြုပ်ထားသူဖြစ်ပါတယ်ကလျာတို့နန်းတော်တွင်ရှိအောက်ခြေသိမ်းမင်းမူတန်းတို့မှာအပေါ်ယုံအင်းကြီးဝှက်ခွေမရှိတော့လဲအကိုယုံခန်း၏ကြက်လက်တံမှသည်လက်မောင်းကြွက်သားနှင့်ချက်ရက်နေသည့်ဝမ်းပိုက်ကြွက်သားတို့ကိုအတိုင်းသာမြင်နေလေရသည်အချစ်ဆိုတာတိတ်ကိုနူးညံ့တဲ့အရာလို့အကိုကတော့ထင်တယ်တခါတလေကိုတိုင်းမသိပဲနဲ့တော့ကိုနားကိုရောက်လာတဲ့အရာမျိုးလေးဘာလဲကလျာကချစ်ရတဲ့သူတွေ့နေပြီမို့လို့လားအဲ့လိုလဲမဟုတ်ပါဘူးဒါနဲ့ဖီယုံခန့်မှာရောချစ်ရတဲ့သူရှိလားရှိခဲ့ဘူးလေဆိုပါတော့အဟုတ်အကိုယုံခန့်ရဲ့စကားကြောင့်ကလျာအံ့ဩသွားရသည်အကိုယုံခန့်လိုစကားနဲ့ကတည်ငြိမ်အေးဆေးလာတော့သူတယောက်တွင်ချစ်သူကြီးစားရှိလိမ့်မည်ဟုကလျာမထင်မိခဲ့သူရောအခုဖယ်ရောက်သွားပြီလေဆုံးမသွားပါပြီ။ဘလူဖြစ်လို့ဟုတ်တယ်။ဗမာစစ်ပွဲတုန်းကအကိုစစ်ထွက်တိုက်ခဲ့ရတယ်လေ။သူကအကိုကိုစိတ်မချလို့ယောက်ျားတယောက်လိုဝှက်ဆင်ပြီးအကိုနောက်ကိုလိုက်လာခဲ့တာ။ဒါကိုအကိုကမသိခဲ့ပါဘူး။တိုင်ရင်ခိုင်ရင်နဲ့အကိုတက်တဲ့ကိုအမြောက်ဆန်လဲကြလာတော့သူကအကိုရှေ့ရနေဝန်ခံတယ်။သူကျေးဇူးကြောင့်အကိုလက်တစ်ဖက်ပဲဆုံးရှုံးခဲ့တာလေ။သူကိုယ်တိုင်ကတော့တစစီဖြစ်သွားခဲ့ပါရဲ့။ပြောနေရင်းနဲ့ပင်အကိုယုံခဲရင်မျက်လုံးတွေကမှိုင်းညို့လို့လာပါတယ်အကိုရဲ့နောက်ကွယ်မှာဒီလိုရင်းနှင်းစရာဖြစ်ပျက်တွေရှိခဲ့ဘူးမည်ဟုကလျာမထင်ခဲ့မောင်လေးအုံတန်းအဝေးသို့ရောက်နေသည်ကိုပင်ကလျာဤမြလောက်ဝန်းတဲ့နေရာလင်းဖမားစစ်ကြောင်မိသားစုသားမကချစ်သူကိုပါဆုံးရှုံးခဲ့ရသည့်အကိုယုံခန်းသည်မိမြပင်ပူပင်တော့ကရောက်နေမလဲဆိုတာတော့မသိရဲ့ဒီတော့ဖိယုံခန်းဖမားတွေကိုစိတ်မနာဘူးလားယင်ပေးပြောကောင်းလိုက်မလဲညီမရဲ့အစာတုံးကဟုံစာဝတီကိုတယောက်တည်းမိတက်ဖို့ရှို့ဖို့အထီတော့တွေးမိခဲ့သေးတယ်ဒါပေမဲ့တေချာစဉ်းစားကြည့်တော့သူတို့ကိုရှင်ပြိုင်နိုင်မှုအကုတ်မှာဘာအင်အားမှရှိမနေခဲ့ဘူးလေဒီလိုနဲ့ပဲလက်လျှော့ခဲ့ရတာပေါ့အကိုယုံခန့်ကဒီနေ့မှထူးထူးခြားခြားကလျာကိုစကားတွေအများကြီးပြောနေခြင်းပဲဖြစ်ပါတယ်ကလျာသည်အကိုယုံခန့်ကိုအတော်လေးပင်တနာကယူနာတတ်သွားခဲ့၏ကလျာသည်အကိုယုံခန့်ခုဆိုပေးထားသည့်စကားပန်းတို့ကိုလက်ခုပ်ထဲနဲ့အပြည့်ထည့်ပြီးနန်းရှိုက်လိုက်မိရာစကားပန်းတို့၏တင်းပြက်မှုရင်တန်းကသူမရင်ထဲထိထိုးဝင်ဖောက်ရောက်လာခဲ့ပါတယ်ဖိယုံခန့်ကချိုက်ခရက်ပြောလေညီမနောင်အသက်တွေကြီးပြီးတော့ကလျာဖွားကြီးဖြစ်သွားတဲ့အထိပန်းတွေကိုကူးပေးနေမှလာရင်ခုပေးနေမှာပေါ့ကလျာအယူရီးယားမှာရှိနေသေးပေါ့ကလျာကအယူရီးယားမှာမရှိလို့ဘယ်မှာရှိနေရအောင်ပါလဲပြောလို့ရတာမဟုတ်ဘူးလေတစ်ချိန်ချိန်မှာတခြားတိုင်းပြည်ကဘီရင်နေမင်းသားတွေကကလျာကိုလာတောင်းသွားရင်ဘယ်လိုလုပ်မလဲအဲ့ဒီခါကျကလျာကအကိုယုံခန့်ဟောပါတခါလေးခေါ်သွားမှာပေါ့အမလေးဒီကောင်မလေးတဲစကားတက်နေပါလားကလျာတို့နှစ်ယောက်လုံးပြိုင်းလို့ရီမောကြမိသည်ကလျာနဲ့အကိုယုံခန့်ဆက်ဆံရေးမှာမင်းသမီးတစ်ပါးနဲ့မိမှုတန်တယောက်တို့ဤဆက်ဆံပုံမျိုးမဟုတ်ဘဲအကိုယုံခန့်ကကလျာပေါ်အလိုလိုက်တဲ့လောက်ကလျာကလည်းအကိုယုံခန့်ပေါ်အကိုတယောက်လိုပဲဆိုဤနှွေဤသမီးတော်ကြီးတစ်ပါးတယောက်နေနဲ့တုံခုံဖို့နဲ့ဆွမ်းနမဲမိဖုရားတို့အပါအဝင်မောင်လေးနှစ်ယောက်တို့စီမှာမရရှိခဲ့ဘူးသည်လုံခြုံလွှဲထွေးမှုမျိုးကိုအကိုယုံခန်းစီကကလျာရရှိခဲ့ပါသည်မိသားစုဝင်များရှိတွင်ထုံတန်းဆင်လာများအတိုင်းအနေထိုင်သွားလာကမှစ၍ထိမ့်သိမ်းကနေထိုင်ရသောကလျာသည်သူနှင့်တွေ့သည့်အချိန်တိုင်းမှာတာမန်မိန်ကလေးတစ်ယောက်တို့ဖြစ်သွားတဲ့ကဲ့သို့လွတ်လပ်ပျော်ရွှင်မှုကိုခံစားရ၏ဒါကြောင့်လည်းကလျာသည်အကိုယုံခန်းပေါ်တွင်တခြားသူများထက်ပို့ပြီးတော့ထူးထူးခြားခြားခင်တွယ်မိခြင်းပဲဖြစ်ပါတယ်အယူရနန်းတော်ရဲတွင်နေထိုင်သည့်မင်းသမီးတစ်ပါးအနေနဲ့မိသည့်အခက်အခဲမျိုးမှမရှိပဲတပင်တိုင်းများနှံဝဲအေးချမ်းစွာဆံမြန်းနေလိုက်ရမည်ဟုတွေးမိလျင်မှားပေလိမ့်ပါမည်ဖရာအောင်ကောင်းတို့လိုမိညီမင်းသားတွေကဓာခုတ်လှန်ထိုးနေအတွေးခေါ်ပညာသိပ္ပံပညာစသည်တို့ကိုလေးလာနေရခြင်းဝင်ကလျာတို့အမျိုးသမီးများကလည်းနိုင်ငံရေးရာကိစ္စများကိုသာမကပကြီးပန်ထူ
ซูกายีดีซาดีอนุปัญญาโรโกเลลาสีบูชายาบาระเมนมีตะบากานายงานยีอาเนปัตตะลีอะยายาโกติชินาเลณีบามานองตะเชิงတွင်อโยธยาရှင်ทะคินဖြစ်လာมีมောင်လီพระองค์กองကိုนบีอากุญีนายมีอนุปัญญาอาภิญซูลินเลโทดูเป็นနိုင်ငံတနိုင်ငံနှင့်တနိုင်ငံချစ်ကြည်ရတော်၎င်းတန်တမန်ရည်ရတော်၎င်းအမှုပညာချင်းဖလဲသည်ကများကြပါတယ်နိုင်ငံတနိုင်ငံဤကြီးကျယ်မြင့်မြတ်မှုကိုဖော်ပြရတဲ့အမှုပညာကသာအရေးကြီးဆုံးဟုဆွန်နမဲဖခင်ကမကြာခဏပြောလေရှိပါတယ်ယခုတော့ကလျာမှာရိုးရာကကိုကျွမ်းကျင်စွာကပြနိုင်ုံသာမကတူရိယာမျိုးစုံကိုလည်းတီးမိခေါင်းမိရှိလာပြီပဲဖြစ်ပါတယ်အကစတင်၍တင်ကြားချိန်တုန်းကဆိုရင်ကလျာလက်ချောင်းတွေနားလိုက်ဒီမှာပြောမနေပါနဲ့သူမတို့ရိုးရာအကအတိုင်းဒီလက်ကိုအနောက်သို့ညွှန်ကြနေအောင်ကွေးထားရသဖြင့်တစ်ခါတစ်ခါဆိုရင်လက်အကျောလိုက်တာကြွက်တက်တာမျိုးတွေတောင်ရှိလာသည်ဒီကြတဲ့ဆိုနမဲဖခင်ကမကြိုက်သေးဘူးဟုဆိုပြီးလက်ကိုအတင်းဆွဲချိုးတာမျိုးတွေကရှိပါသေးတယ်ကလျာတို့ရိုးရာအကများတွင်ခွန်ဟုခေါ်သည့်မျက်နှာဖုံးအကလီခေဟုခေါ်သည့်တော်ဝင်အကလာခွန်ဟုခေါ်သည့်ဇက်ထုတ်အကအဖြစ်ထူးထူးခြားခြားပိတ်ကားနောက်ကိုယ်တွင်မိထွန်းကအရိတ်တို့နှင့်သာပုံဖော်ကပြရသည့်ငဲရိုင်းဆိုတဲ့အကမျိုးကလည်းပါဝင်ပါသေးသည်အကစတင်တင်ကြားရခြင်းကလက်ချောင်းလေးများအလုံးကအထီမခံနိုင်တော့ညောင်းကြိုက်ပြီးနာကျင်နေခဲ့ရတော့လေဆိုနမဲမိဖုရားကအနာမခံစေးလိမ့်လိုက်ဇက်ထုတ်စည်းလိုက်ဖြင့်ဇက်တိုက်ဆိုသလိုပင်ပြင်းထန်စွာလေ့ကျင့်စီခဲ့ပါတယ်ဆိုနမဲမိဖုရားကြီးကျေးဇူးတွေကြောင့်ပဲယခုဆိုရင်တော့ကလျာသည်စုခိုးထိုင်းတက်ခွင်တွင်ပြိုင်ဆိုင်ရှားလောက်အောင်ထူးချွန်သည့်အကပညာရှင်တစ်ယောက်ဖြစ်လာခဲ့ရပြီပဲဖြစ်ပါတယ်ဒီလိုပျောက်မြောက်ထူးချွန်လာခဲ့ရတော့လေကလျာကြီးအရေးချင်းနဲ့ပတ်သက်လို့မိဖုရားကတော့ကျေနပ်ခြင်းမရှိသေးကလျာကြီးဘဟုတုတ္တနှင့်အမှုပညာအရေးသွေးတွေကိုမကြာခဏခေါ်ယူပြီးစစ်ဆေးမေးမြန်းလျက်ရှိပါတယ်ထို့ကြောင့်ကလျာသည်အားလက်နေချိန်များတွင်အငြိမ်မနေရဘဲတက်ကြွထားသည့်အပညာရက်တို့ကိုတော်သရက်တော်အောင်အစဉ်လေ့ကျင့်နေရခြင်းပဲရှိပါသည်ယခုလည်းမေဖျားကသူမ၏ရှိတော်မောင်တင်ကလျာအားယာမဂါဒီဇတ်တော်ကြီးကိုခင်းကျင်းစေခဲ့သည်ယာမဂါဒီသည်ကလျာတို့ရိုးရာယဉ်ကျေးမှုအစစ်မဟုတ်ပဲဟင်ဒီလူမျိုးတို့၏ဒဏ္ဍာရီဇလန်းတစ်ခုမှမွေးဖွားလာခဲ့ခြင်းဖြစ်တော်လဲကလျာတို့စည်ရန်အမှုပညာတွင်အထွတ်အထိပ်အကြဆုံးအစိတ်ပိုင်းတစ်ခုဟုပြောဆိုနိုင်ပါသည်မြန်ရန်ဝင်ခြင်းလေးတော်တင်ခြင်းတမဲလိုက်ခြင်းစစ်ခင်းခြင်းဟူ၍အဓိကအပိုင်းလေးပိုင်းရှိသောယာမဂါဒီဇတ်တော်ကြီးသည်ကလျာတို့ဆင်းရဲသည်၌အထွတ်ထိပ်ဖြစ်သလောက်အသုံးထုံခံရသည်မှာလည်းအလွန်တရာမှပင်ခက်ခဲလွန်လာပါသည်ဇတ်အသုံးထုံစကားအလုံးကိုအလွတ်ရအောင်နှုတ်တိုက်ကြံမရသည်ကြံမနိုင်သွားခဲ့ပြီဆိုရင်လည်းစကားလုံးတိုင်းကိုအတန်အနှိမ့်မြင့်အတက်ကြအစွဲငင်တို့ပင်ပြောဆိုနိုင်အောင်လေ့ကျင့်ရပါသည်ထိုများနေသည်လည်းမပြီးသေးနောက်ခံပတလာနေအတူတလန်းချင်းရှိတိုးလိုက်နောက်ဆုတ်လိုက်ဖြင့်စီးချက်ညီအောင်အသုံးတော်ခံရသေးသောကြောင့်ယာမဂါဒီဇတ်တော်ကြီးသည်အားလုံးထဲတွင်အစီအသားအပါဆုံးနှင့်အခက်ခဲဆုံးဟုကလျာသတ်မှတ်ထားပါသည်ကလျာ၏နဘေးတွင်တမင်မျက်နှာဖုံးတက်ထားသည့်မိမ့်မပြူလေးနှစ်ယောက်ကညီညာစွာငြိမ်ချမ်းစွာကားပြနေကြသည်ယာမဂါဒီဇတ်တော်ကြီးတွင်ကလျာကဘင်းရင်သမီးတော်နန်းစီထရာဖြင့်တယုတ်ဆောင်အား၏တော်ကြီးမြမဲ၌ခင်မွန်းဖြစ်သူဖရရန်နှင့်မတ်ဖြစ်သူဖရလက်တို့တတိရှာထွက်နေခိုင်သူမ၏အချက်ကိုမရလိုက်သူခေါင်းဆယ်လုံးပိုင်ရှင်တိုးစခန်ဤအန်ဒီယမကာကွယ်ပေးနိုင်ရန်ဖရာတို့ညီညောင်နှစ်ယောက်ကစီဝိုင်းတစ်ခုတားခဲ့ပေးသည်လေတော်တင်ပွဲတွင်ရှုံးနိုင်ခဲ့သောကြောင့်ဖရရန်တို့ညီကိုနှုတ်ဦးကိုမချေနှက်သည့်အပြင်နန်းစီထရာ၏အချက်ကိုလူယူခြင်းသည်တိုးစခန်ကစီထွက်ကိုစီဝိုင်းပြင်မဲ့ထွက်လာခြင်းအောင်ရွှေသမင်တို့၏အသွင်ကိုဖန်ဆင်းသည်စေရွာဤရှိ၌ဟူဒီဒီပြေးလွှတ်စော်စားသည်ထိုသမင်လေးတွေကိုလိုချင်ပါれဆိုပြီးနန်းစီထွာကပူဇာလာသောအခါတတိရှာကပြန်လာသည့်ဖရရန်နှင့်ဖရလက်တို့လည်းလေးကိုကင်ဆွဲကသမင်လိုက်ထွက်ရတော်သည်ဖရရန်နှင့်ဖရလက်တို့မရှိ kait တွင်အကြံသမားတူစကန်ကစီထွာခိုးယူပြေးသည့်အခန်းပင်ဖြစ်ပါလေသည်သမင်အကနှင့်လူအကရှင်တွဲထားသောကြောင့်ဇကြောတကြောလုံးတွင်အလှဆုံးကောင်းဆုံးခန်းတစ်ခုပင်ပဲဖြစ်ပါれသမင်လေးများ၏အကကတွယ်သလိုကလျာ၏အကကလည်းညံ့ညောသည်နဘေးရှိတော်ဝင်ဆိုင်ဝိုင်းမှာတီးမုတ်တန်တို့ကလည်းကလျာတို့၏သမင်လိုက်အကနှင့်အပိုလိုမရှိကွက်တီပင်တော်ပြီရပြီအားလုံးရက်လိုက်ကြတော့ဆိုနမဲမိဖုရား၏အတန်ကကြဲလောင်စွာထွက်ပေါ်လာခဲ့သည်အကတွင်အပြင့်နာစာတစ်ခုပင်မရှိပါဘဲနှင့်ရုတ်တရက်ကြီးရက်ခိုင်းနာခိုင်းလိုက်သည့်အဖြစ်ကြောင့်ကလျာအံ့ဩသွားရသည်ကလျာနေခဲ့အကသမားတွေနဲ့အတီးမုတ်သမားတွေအားလုံးအပြင်းထွက်သွားကြတော့
เมียพี่ไอ้ไม่รู้เจ้าอารมณ์เปลี่ยนทว่าตัวจะบีก็เลยอะไรเอาเถอะจังแต่เดลี่เนี่ยจังเกลี่ดีเขาโมมาลีเป็นลาดอชงแต่ดูกูชุ่ยชายก็เลยอะก็สนในเมียมีพี่ไอ้หน้าเบลี่เว้นท้ายไล่ดีก็เลยอะอุยนโดเรก็ยงคันสุดเลยกองลีเนี่ยแต่มีอาศัยตัวมาลูกจ้ากองลีไหมลูกมีพี่ไอ้ก็รอเทมีเดก็เลยอะยินดีจะดีดีคงลาเกดีตูมานี่กูยงแค่มาจากคณะด้วยส่งนี่ดีอาจารย์กูส่วนในแม่มีพี่อาก้าปลุกตีตัวเลยสุรามาเส้นซาดับไปรอแม่พี่อาเอ๋กะเลยานี่กูยงแค่งาตีได้คิมียินดีใจยงลีไปหาบ้านย่าพี่นี่รู้ว่าเลยดีลูดีคิมียินดีใจรู้ไปเปล่าบ่แต่มีรอยเลือดและไปกูงูแม่พี่อามาตาสีลูกหูถ้าเป็นแม่แต่ส่งเดียวกับพระสุบันกะเลยานี่อุยมูยงแค่หาเมียได้ย่านี่จะบาดเลยรู้แต่เดิมแค่ไรปลูลงมาเลยกเลยอ่ะซึ่งซาซันบ่าวเพี้ยนลิเมพี่อ่ะเพี้ยนบาสิบ่กเลยอ่ะรู้ก็ตะเกมาบ่ฮู้ดากูบักกะมังกันนี่ปี้ดาเบ้กูบักกะมังกันนี่ยงได้บ่ปี้ได้อูกเลยอ่ะตะมี้ดอหาน้องตะเฉิงมามีเบี้ยผิดละแม้ตูเดียวตะมี้ดอลีเยอะไต่เสร็จจองหาตั่นชินนี่โบตึกกูโลอะบาเดชินเมพี่อ่ะมีพี่อ่ะกเลยอ่ะก็บลูมีเบี้ยผิดอ่ะมาเลยชิชูวูวีเต็มณีซันเนมีกเลยอ่ะปะดูชียามาเลยเบี้ยนองมิงกะยาจีอะရှင်บ่แล้วไข่นักงานก็มินทมีเมียหามีพยาธิเพชรสะตะยามเลยโซรานี่เมียเมียย่อนี่ดะไลโซนำแม้มีพยากะตูมาอโลมะจะลิขอณีดิไอ้มีกะยาหูขอดิส่วนทำแม่พี่พี่ดียัดเสร็จล้นลาจีอีตูมาอีสันดาตูมาอีโลเองโกอเน้งเงยตอเมียเปมีเมียงเงยจิมะชีเปอ่งดันลีโกตะมี้โลเย็นกวนเนคွဲบีต้ายตะบะโตปูไลยาดาโกอ้าไม่ยาดีโลลาแม่พยาเยพระอ่งดันจองเมตะมี้โลอคูอโยเดยาเยอนาคักกะพระอ่งดันเดียวแท้บ่มูตีหนีบีรอแม่พยาโลเยต้ายบีดีกะพยาอ่งดันเปลี่ยนลาดาโกหม่อเล่นหนีจาเดดีรอตมี้ดอเนี่ยบี้เหนามินเตียจีโดละสะไลชิงกะอုံนันลีเมพยารุสีเปลี่ยนออกลาบอขุนเยตคูเวมะหุบเปอูดาสนนำแมมีพยาอีชีเลียซาชิงเปญณีดันโกกะเลียมะจาไนดอบาเมียยีโดกะฉะชิงโซโซโลเปญยีเวลาดีนายงานตะนายงานลงอติ้งขันยาดีถั่วลาตะเมียตะเยนซาดะโดโกสะตะยาดีโนนัมเมมะเซนดีดีเอ็งชีมินดาเงลีโกเลตะซาคันเพ่งขอซองตวายงดามะกะอะคูเลโลกจีจองบามานามเลดีดีตะมี้ดออภูเซนลีโกเป้ยโอตออูโลยีมวยตะบลินโลเล่ซองบันนาเพ่งสะตะออมะเดตะมี้ดอตะคงเมเมจินบาเดเมพยากะตะมี้ดอกูเล่ทับโกกฤษาต่ายเมนดาลาดามะหมอกอติเปดาลาอติเปดาโลเวပြောခြင်းနဲ့သမီးတော်မှာညှင်းဆို့ပိုင်권မရှိဘူးနိုင်ငံအရေးကိစ္စအတွက်ဒါလုပ်ကိုလုပ်ရမယ်ကိစ္စဆွန်နမဲမိဖုရားဤသဘောထားကိုသူမရှင်းလင်းစွာသဘောပေါက်ခဲ့ချေ၏စီကြလာသည့်မျက်ရည်တို့ကိုလက်ဖမိုးနှင့်ခက်ကြမ်းကြမ်းပုတ်တုပ်လိုက်သည်ကောင်းပြီမေဖုရားအယုဒယာ၏အနာဂတ်အတွက်မေဖုရားတို့နှစ်နိုင်ငံချစ်ကြည်ရေးအတွက်သမီးတော်စတေးခံပါမယ်โอเคဒီကနေ့တင်ဆက်ဖော်ပြပေးခဲ့တဲ့အကြောင်းအရာလေးကိုတော့အားလုံးလာရောက်နားဆင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်။နောက်တနေ့မှလည်းကျွန်တော်ကြံရှိနေတဲ့အပိုင်းများကိုဆက်လက်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။